จนตัวตัวมาเกเรดีนี่ยันนี่ไปแล้วก็อาจารย์อยากจะคุยอาจารย์เปลี่ยนเส้นทางตรงแต่มีเลยจะช้าถอยทุเราไม่หอบบ่าวจนน้องยันนูยาเลยชิชิมีตาหาบาลูจนน้องกูท้าบีจนน้องน่ากัดทัดตัวร้ายเส้นทางจีเลยบาจาวเลยบาลูเลยประตูมาเลยปัตมาเซจอดันนิเปเลเตียวลูเมียนเมียนต้องเตะไล่เดชัดชิ้นอภิทวลาเลยตัวโตยัดสเตไม่มาเวดูดียาลูกเรนเน่นิเนเน่จงบีเจนั่นสังอาดาลูเมียนเมียนโอต้องเตะมีรองเวท้าบีเมอภิกาเนเน่จามาทวลาเลยยัดสัสูยัดสเตนเล่าเตอภิทคูง่ามาชีนี่ลูเลยพี่นายนาเบ้แต่เดียลูเงยรีลูขอไล่ยังมอมจีพี่ดอกูนั่นแม่ชีมาอู่เนี่ยกูลงส่วนนี่บีพี่เด็กต้องใจจ่อลูพี่พี่สินซาเลยไอ้เสียต้องตัดเดอพี่ตัวโตจามาทัดเดง่าตัวโตมาเกล้าเบ้เปียเสียเกเรแล้งคุยเกเรวิเกเรเส้นซาโร่จโนมาเกเรบาริมาเกลูเลลูทัศน์ซาโร่เบ็ดนายอภิกาจโนโชลงเกเรจโนชิมยาลงเกเรทับีจโนโชดลงเกเรจโนชิมยาดลงเกเรมิวต์มองเราเบ็ดนาลีโกจะสาวลงจาวติงทาเรนี่หน่วยอกงตงบีโชมีเกเรจนอเฉิงอตงพยงจี้เกเรဟုတ်တယ်จนอโกบายအချိန်တွေတဲ့ကတုံးခဲ့တယ်จนอမိသားစုအချိန်တွေတဲ့ကတုံးခဲ့တယ်จนอအလုပ်ချိန်တွေတဲ့ကတုံးခဲ့တယ်จนอလူမှုရေးအချိန်တွေတဲ့ကတုံးခဲ့တယ်ရေးလက်စကပြကိုချထားခဲ့ပြီးစိတ်ဆဆိုးတော့မဲ့သူ့ကိုချော့ခဲ့ဘူးတယ်အပြင်းအားအမေကိုလက်ကပြပြီးဖုန်းထဲကသူ့ကိုတဲတဲမဲမဲရှင်းပြဘူးတယ်လာနေတဲ့အလုပ်ဖုံးကိုမကင်ပဲမလာသေးတဲ့သူ့ကိုလှမ်းချော့ဘူးတယ်အိမ်ရောက်နေတဲ့တငယ်ချင်းကိုထားခဲ့ပြီးလာမယ်မတည်ကြတဲ့လမ်းမှာရှင်းပြဖို့စောင့်ဘူးတယ်စိတ်ထဲနည်းနည်းမှမပျော်မရွှင်မဖြစ်စေချင်စိတ်နဲ့အကြောင်းအကျိုးအကောင်းအဆိုးအမားအမှန်အကုန်ပြီးဆုံးလို့ပြုံးတဲ့အထိပြောဘူးတယ်အရာတွေရဲ့ရလက်ကထင်မှားတာတွေဖြစ်လာတယ်ပြဿနာဟာပြစ်ဆုံးပံမှာပြီးသွားပေမဲ့ပြဿနာမှာပျော်သွားတဲ့အကျင့်ဟာအနာဂတ်ထိဆွဲသွားတယ်ပြဿနာဖြစ်ရတာမကြိုက်ပေမဲ့အချော့ခံရတာကြိုက်လာတယ်စကားများရတာမကြိုက်ဘူးဆိုရင်တော့ပုံမှန်ထက်သူ့အတွက်အချိန်ပိုရတာကိုပျော်လာတယ်စိတ်အဆင်မပြေမှုကိုသူလက်မခံနိုင်တော့ဘူးစိတ်ညစ်မှုဆိုတာနဲ့သူတစိမ့်လုံးလုံးဖြစ်သွားတယ်စိတ်ညစ်စရာတစ်ခုခုဖြစ်လာတဲ့အခါကျွန်တော်ကချက်ချင်းလာချော့နိုင်တဲ့အကွာအဝေးမှာရှိသလားသူမသိကျင်တော့ဘူးပြဿနာတစ်ခုဖြစ်လာတဲ့အခါကျွန်တော်မှာချက်ချင်းပြန်ရှင်းပြစရာအချိန်လုံလောက်ရဲ့လားသူမသိကျင်တော့ဘူးအရင်လိုမချော့နိုင်တဲ့နေရာရောက်နေလို့အရင်လိုချက်ချင်းပြန်မချော့နိုင်တော့တဲ့အခါအရင်ကကြဘာလို့ချော့နိုင်တာလဲနေအရင်လိုမဟုတ်တော့ဘူးအရင်လိုရှင်းပြနိုင်မဲ့အချိန်မျိုးမလုံလောက်လို့အရင်လိုချက်ချင်းကြည့်အောင်မရှင်းပြနိုင်တဲ့အခါအရင်ကကြဘာလို့ရှင်းပြခြင်းရှိတာလဲနေပြောင်းလဲသွားပြီဆိုလိုချင်တာကကျွန်တော်တို့ပြက်ခဲ့တယ်ဆဲခဲ့တယ်ခွဲခဲ့တယ်လွဲခဲ့တယ်ကျွန်တော်ကိုယ်တိုင်ကပဲသူ့ကိုကျွန်တော်နဲ့အဝေးဆုံးကိုတွန်းပို့ခဲ့မိတယ်ကျွန်တော်မှားခဲ့တယ်ကျွန်တော်သူ့အကျင့်ကိုပြက်စီခဲ့တယ်ဘာမှမသေးကြပါဘူးဆိုတဲ့လောကကြီးမှာမှသူ့ကိုပျော်ရွှင်စေခြင်းစိတ်တစ်ခုတည်းကြောင့်အနောင်မသေးချနိုင်မှန်းသိသိနဲ့ကျွန်တော်အစကောင်းလို့မိပါတယ်ကျွန်တော်တော်တော်မှားခဲ့တယ်